အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်နေ့စဉ်ညတိုင်းမှာကျွန်တော်အပြောင်းရွှေ့သတင်းလေးတွေလုပ်တယ်ဗျအပြောင်းရွှေ့ကတို့လို့တစ်ခုပေါ့ဗျာဘလို့အသင်းကြီးလိုက်မလုပ်ပဲတဲ့အခါမှာလို့ကျွန်တော် Arsenal ပြည်သက်တွေကမေးတယ်သူတို့အသင်းအတွက်ရရော Arsenal ပြည်သက်ဖြစ်ပြီးတော့ Arsenal ဒီရဲ့ transfer ကိုမလုပ်ဘူးပါညာနဲ့ကျွန်တော်တို့တော့မှဒါနည်းနည်းလေးဒီဘယ်ပြောမလဲ pressure ပေးနေတာပေါ့အဲ့နဲ့ကျွန်တော် Arsenal ရဲ့ transfer window အကြောင်းလေးကိုနည်းနည်းလေးလေ့လာကြည့်တာပေါ့ဆိုတော့ဒါ Arsenal ကလုံးဝ surprise ဖြစ်သွားတဲ့အပြောင်းရွှေ့တစ်ခုကဘာလဲဆိုတော့ Cameron Lewis ဂိုးသမားဖြစ်တဲ့ ISK နံပါတ်1ဂိုးသမားဖြစ်တဲ့ Onana ဟာ Arsenal အသင်းကနေ 1.8 သန်းနဲ့ပဲအရခေါ်ယူနိုင်မယ်ဆိုတဲ့သတင်းတက်တယ်ဆိုတော့ကျွန်တော်ကနည်းနည်းလေးတော့ surprise ဖြစ်သွားတယ် Onana ဆိုတာဟာတကယ် quality ဂိုးသမားတစ်ယောက်ဖြစ်တယ် IS နဲ့အတူ Champion League မှာရော Europa League မှာပါလက်စွမ်းပြခဲ့သူဖြစ်တယ် Barcelona ရဲ့ La Masia Academy ကစားမဟောင်းတစ်ယောက်ဖြစ်တယ်ဒီလိုအတွေ့အကြုံရှိတဲ့လူငယ်ကစားမတစ်ယောက်ကိုဘာကြောင့် IS ကဈေးချို့သွားနဲ့ပဲရောင်းထုတ်မယ်ရှင်းပါတယ်သူဟာသူ့မိန်းမအတွက်သုံးတဲ့ဆေးကနေတားမြစ်ဆေးဖြစ်တယ်ဆိုပြီးတော့ဒါပွဲပယ်ခံထားရလို့သူဟာ2022 February လအထိပွဲပယ်ခံထားရတယ်အဓိကတားမြစ်ဆေးကြထားတာဆိုတော့ Onana ဟာတားမြစ်ဆေးကြထားတဲ့အတွက်ကြောင့် IS မှာကစားခွင့်မရဘူးဆိုတော့ IS အနေနဲ့သူတို့ဂိုးသမားကိုသူရောင်းထုတ်မယ်ဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာ IS ဘက်ကတောင်းဆိုထားတဲ့ခြေမှာသူဟာအခုလောလောဆယ်မှာရပ်ဘက်ဆိုင်ရာအားကစားခုံရုံးမှာသူတို့အယူခံဝင်ထားတယ်အဲ့ယူခံကအောင်ခဲ့ရင်တော့သူဟာ2021အောက်တိုဘာလမှာပြန်ကစားနိုင်မယ်အယူခံမအောင်ဘူးဆိုရင်2022 February လကျမှကစားရမယ်ဒါဆိုရင်နောက်ရာသီ January window အပြီးပေါ့ဆောင်းရာသီဈေးကွက်အပြီးမှာကစားရနိုင်ခြေရှိတယ်ဆိုတော့ဒါဖြစ်နိုင်ခြေတစ်ခုပေါ့ဆိုတော့ဒီဂိုးသမားကိုတခြားကလပ်တွေကရောမခေါ်ဘူးလားဆိုတဲ့မေးခွန်းတွေရှိတယ် Arsenal ကအခုသူတို့ရဲ့အရန်ဂိုးသမားဖြစ်တဲ့ Emi Martinez ထွက်သွားပြီးထွက်မှလည်း Mark Ryan လည်းပြန်သွားတဲ့အခါမှာဂိုးသမားဖြစ် Van Land တော့တယောက်ပဲကျန်တော့တယ်ဒီနေရာမှာ Onana ဟာ Arsenal အတွက် maybe first choice goalkeeper လည်းဖြစ်နိုင်တယ်လို့ second choice goalkeeper လည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ quality သူ့ရဲ့အဆင့်တန်း level အဆင့်မှာရော Champion League level မှာရော Europe level မှာပါကစားနေတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်တိတ်ပြောစရာမလိုဘူးဗျာပြီးတော့သူကဘန်လန်တော့ထက်စာရင် sweeper goalkeeper ပုံစံဖြစ်တဲ့ခါမှာမှားတာတော့မှားတာပဲဒါပေမဲ့သူတော်တော်လေးကို6ထောက်ထဲမှာကောင်းထားနိုင်ပြီးတော့ကောင်း pass လုပ်နိုင်တဲ့ဂိုးသမားတယောက်ဖြစ်တယ်ဘောလုံးကို6ထောက်ထဲမှာထားမှာမကြောက်တဲ့ဂိုးသမားဖြစ်တယ်ဆိုတော့ Arsenal အနေနဲ့ surprisely ပြဒီဂိုးသမားကို 1.72 million နဲ့အပြီးသက်ခေါ်နိုင်ခြေရှိတယ်ဒါဟာတားမြစ်စေမအောင်ခဲ့ရင်တားမြစ်စေအောင်ရင်ယူရို9သိန်းလား10သိန်းလားဒါပဲပေးရမယ်ဆိုတော့ IS ဘက်ကလည်းသူ့ကိုရောင်းထုတ်ဖို့စဉ်းစားထားတဲ့အတွက်ကြောင့်ဒီကစားမဟာ Arsenal အသင်းရဲ့ဂိုးသမားအဖြစ်မကြာမီချိန်တွေမှာဖြစ်လာနိုင်မှုရှိတယ်ပြောင်းရွှေ့ကတော့တေချာပေါက်ဖြစ်မယ်ဒါပေမဲ့အယူခံအောင်ရင်အော်တိုဘာလမှာ Arsenal ဂိုးသမားဖြစ်မယ်အယူခံမအောင်ရင်ဖြစ် Arsenal ဂိုးသမားအဖြစ်2022 February ကျမှဖြစ်မယ်ဆိုတော့ဒါလက်ရှိနေထားရ Arsenal ဘက်ကဒီဂိုးသမားနောက်ထပ် Arsenal ကသူတို့စိတ်ဝင်စားတာက Brighton ရဲ့ Basuma နဲ့ Norwich City ရဲ့ Mundia ဆိုတဲ့ကစားမ2ယောက်စလုံးကကွင်းလေကစားမ2ယောက်ဖြစ်တယ်ဘောက်စုဘောက်လည်းကစားနိုင်တယ် defense လည်းကစားနိုင်တယ်ကစားမ2ယောက်ဖြစ်တယ်ဒါပေမဲ့ Arsenal က Norwich မှာတကယ်တော့နောက်တစ်ယောက်ရှိသေးတယ် Max Owen ပေါ့ဒီကစားမက right back ပေါ့တကယ်လို့ Hector Bellerin ထွက်သွားခဲ့ရင်ဆိုပြီးတော့ Arsenal ကပြစ်မှတ်ထားနေတဲ့သူပဲ Norwich City ကကစားမ2ယောက်ကို Norwich အသင်းကပေါင်တန်း30စီတတ်မှတ်တယ်ဆိုတော့တန်း30တိုင်လားဆိုတော့လေအဲ့လောက်ကြီးတော့မတန်လောက်ဘူးဗျာ Max Aaron ဆိုလည်းမဆိုးလာတဲ့ကစားမတစ်ယောက်ဖြစ်ပေမဲ့တန်း30မတန်သလို Bundia ကတော့လက်ရှိမှာ Argentina လေဝေးစဉ်အဖြစ် training အောင်လုပ်နေသလိုဟိုတနေ့က Messi နဲ့တောင်လေ့ကျင့်တာတွေပါရှိတယ်ဆိုတော့ Argentina ကစားမတစ်ယောက်ဖြစ်တယ် Basuma ကတော့တကယ် quality player တစ်ယောက်ပဲကျွန်တော်သဘောကျတယ်ဘောလုံးကင်နာထိန်းနာကွင်းလယ်ကိုကောင်း boss လုပ်တိုက်တဲ့ Brighton ကစားမတစ်ယောက်ဆိုတော့ဒီ3ယောက်ဟာ Arsenal radar ထဲမှာရှိတယ်ဘာကြောင့် Arsenal ကကွင်းလယ်ကစားမတွေကို target ထားလဲရှင်းပါတယ် Arsenal သင်းကသူတို့ရဲ့ senior ကွင်းလယ်ကစားမ3ယောက်ကိုရောင်းချမယ်သူတို့ရဲ့ senior 2ယောက်နဲ့လူငယ်တစ်ယောက်ဆိုတော့ senior 2ယောက်က Granit Xhaka နဲ့ Lucas Torreira ဖြစ်ပြီးတော့နောက်ဆုံးတစ်ယောက်ကတော့ Matteo Guendouzi ကလက်ရှိမှာစာချုပ်သက်တမ်းတစ်နှစ်ပဲကျန်တော့တယ်စာချုပ်သက်တမ်းတစ်နှစ်ပဲကျန်တော့တဲ့အတွက် Matteo Guendouzi ကို Marseille ကလိုချင်တဲ့အတွက် Arsenal ကရောက်မယ်ယူရို73သန်းအများဆုံးပဲပေးနိုင်တယ် Arsenal ကလည်းအဲ့လောက်ပဲရနိုင်တယ်ဘာပဲဖြစ်ဖြစ်ပါသူ့ကိုလည်း1တန်းကျော်2တန်းလောက်ပဲပေးထားရတဲ့အတွက်ကြောင့်အရန်ကြီးဆိုးဝါးတဲ့အပြောင်းရွှေ့မှုပဲမှာ Arsenal ဘက်ကဒီပြောင်းရွှေ့မှာပတ်စံချိုရမယ်ပြီးရင် Lucas Torreira က Copa America ပြိုင်ပွဲပြီးမှသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်လို့ဆိုထားတဲ့အတွက်ကြောင့် Lucas Torreira ရဲ့အနာဂတ်ကလည်းမကြာမီချိန်တွေမှာတည်ရနိုင်တယ်သူကတော့တောင်အမေရိကကိုပြန်ကျင်နေတယ်နောက် Granit Xhaka ကတော့ Mourinho ရဲ့ Roma ကိုပြောင်းကျင်နေတယ် Mourinho ကိုယ်တိုင်ကလည်းလိုချင်တယ်ဒါပေမဲ့ Roma က18တန်းမှန်ပြီးတယ် Arsenal က18တန်း plus အပိုစုချင်းငွေ bonus တွေပိုင်းနဲ့တန်းအစိတ်30လောက်ရအောင်တောင်းနေတယ်ဆိုတော့ဒါ Arsenal အတွက်ကအပြောင်းရွှေ့တယ်မှာဒီကစားမတွေကရေပန်းစားနေတယ်
ဒီနောက်ဆုံးတက်ထားတာတော့ဗျာမဖြစ်နိုင်တဲ့ကစားမှာပဲ Riyad Mahrez နဲ့ Raheem Sterling ဟာ Arsenal ရဲ့ radar ထဲမှာပါနေအထူးဖြင့် Raheem Sterling ပေါ့ဒီသတင်းကတော့ကျွန်တော်လုံးဝအောင်မယုံဘူး The Sun မှာဖော်ပြထားတာ The Sun Sport မှာ Arsenal ဟာ Raheem Sterling ကိုခေါ်ချင်နေဖို့သတင်းတက်နေတယ် Sterling က Manchester City ကရောက်ချမဲ့ကစားမှာဖြစ်တယ်ပေါ့ဒါပေမဲ့ဖြစ်နိုင်ခြေရှိလားဆိုစဉ်းစားကြည့်အခါမှာ Raheem Sterling ဟာအသက်26ပဲရှိတယ်ပြောင်းရွှေ့ကြီးကလည်းများမယ်လောက်ခလာစာကလည်းတစ်ဘက်ကိုပေါင်3သိန်းရှိမယ် Arsenal ဘက်က3သိန်းကိုအိုဈေးတောင်မပေးတာဗျာအိုဈေးကိုပေးပြီးတော့မှပြန်မပေးရအောင်လုပ်တဲ့ခါမှာအဘာမီယန်ကိုလည်းထပ်ပေးထားတယ်ဝီလီယံလည်း2သိန်းကျော်ပေးထားတော့သူတို့အနေနဲ့နောက်ထပ်ဒီစားမကိုပေးဖို့ဆိုတာဖြစ်နိုင်ကြီးအရန်နေတယ် Riyad Mahrez ကလည်းလေပဲမဖြစ်နိုင်ဘူးဆိုတော့ဒီအပြောင်းရွှေ့နှစ်ခုကတော့လုံးဝမဖြစ်နိုင်တဲ့အပြောင်းရွှေ့ပဲဖြစ်နိုင်ကြီးက Hector Bellerin ခု Real Madrid နဲ့ဆွေးနွေးနေတဲ့သတင်းတွေကြားလို့ Paris Saint-Germain ကလည်း Bellerin ကိုလည်းစပြီးတော့ခေါ်ဖို့လုပ်နေတယ်ဒီနေရာမှာ Arsenal က Reiss Nelson ကိုအငှားချဖို့တဲ့သတင်းတွေထပ်နေသလို Reiss Nelson ကို Olympiacos အသင်းကစိတ်ဝင်စားတယ် Etienne Nketiah ကို Arsenal ဘက်ကရောင်းမယ်ဒါပေမဲ့ပေါင်15တန်းရရင်ရောင်းမယ်ဆိုပြီးတော့သူ့ပေါ်ကမ်းလှမ်းနိုင်မဲ့ club တွေကိုစောင့်နေတယ်ဆိုတော့ဒီနေရာမှာ Joe Willock ကို club အသင်းကပြန်ပြီးတော့ခေါ်ထားမယ်ဆိုပြီးသတင်းတွေရှိတဲ့အတွက်ကြောင့် Arsenal နဲ့ဘယ်လိုရှိမလဲလက်ရှိမှာတော့ William Saliba ပြန်လာမယ်ဆိုရင်တော့ Arsenal အတွက်အပြောင်းလဲတွေရှိမယ်ဒါပေမဲ့တေးကြတာတော့ Mikel Arteta အနေနဲ့ကစားမအချို့ကိုအရင်ရောင်းထုတ်ပြီးမှသာကစားမအသစ်တွေကိုခေါ်ယူမယ်လို့ပြောထားတဲ့အတွက်ကြောင့်ခုနပြောတဲ့ကွင်းလေကစီနီယာကွင်းလေကစားမ3ယောက်ရဲ့ Reiss Nelson ရဲ့တခြားကစားမတွေမှာ Bellerin တို့ဘာတို့ဒီကစားမတွေထွက်သွားခဲ့ရင် Arsenal အသင်းအနေနဲ့ဖြစ်နိုင်ခြေပေါ့နောက်တစ်ခုက Kieran Tierney ရဲ့အရန်ဖြစ်တဲ့ဘယ်နောက်ခံလူကိုလည်းသူတို့ကြည့်အောင်မယ်စောပိုင်းတုန်းကတော့ဒါ Ryan Bertrand ဆိုတဲ့ Southampton ကစားမကိုသူတို့ target ထားတာတယ်ဒါပေမဲ့ Southampton ကစားမကိုယ်တိုင်ကရောဒါဒီ Leicester City ကလည်းခေါ်ဖို့လုပ်တဲ့ခါမှာ Arsenal ကရောရနိုင်ပါမလားဆိုတော့လက်ရှိ Arsenal ရဲ့အခြေအနေကိုကျွန်တော်ကြည့်တဲ့ခါမှာဖြစ်နိုင်ခြေတွေတော်တော်များများကြည့်တဲ့ခါမှာအားလုံးကတော့ဒါမရေရမသေးကြပဲဂိုးသမားအိုနာနာကတော့ 100% နီးပါးအထိကိုတော်တော်လေးကိုတေချာနေတဲ့အတွက်ဒါအခြေအနေကောင်းနိုင်တဲ့အခြေအနေတို့ကျွန်တော်တို့မြင်နေဒါပိတ်သက်တွေကရောဘယ်လိုမြင်ကြလဲလူရတီမှာတခြားကလပ်တင်းတွေကငွေ3ငွေရမယ်ဆိုရှာဆိုရင်တန်150ရမယ်ဒီယာဂန်ကလော့ဆိုရင်လည်းငွေ3ငွေရမယ်တစ်ဖက်မှာလည်းဂလူလည်းခေါ်ထားပြီးပြီသောမတ်ချူကယ်ဆိုရင်လည်းငွေ3ငွေပေးမယ်ဆိုပြီးအသင်းပိုင်ရှင်က promise ပေးထားသလိုဖက်ကွာဒီယိုလာကလည်းမန်စီးတီးဟာငွေအများကြီးသုံးမယ်ဆိုပြီးတော့အသင်းဥက္ကဋ္ဌဖြစ်သူကိုယ်တိုင် confirm လုပ်ထားတဲ့ချိန်မှာ Arsenal အသင်းကမျက်နှာငယ်နေရတယ်ဘာဖြစ်ဖြစ်ပါအိုနာနာလိုဂိုးသမား quality ဂိုးသမားတယောက်ကိုအောက်ကြီးနဲ့ရတာတော့အမတန်တန်နဲ့ဝက်ပဲခံထားရလို့ဆိုတာဒီကြီးနဲ့ရပြီမယ်ဘာဖြစ်ဖြစ်ကျွန်တော်တို့သဘောကျတယ်ပိတ်သက်တွေကရောလာမဲ့ရာသီမှာဥရောပပွဲခံစရာမရှိတဲ့အတွက်ကြောင့် Arsenal အသင်းနေနဲ့ရောအောင်မြင်မှုတစ်ခုခုရနိုင်မယ်လို့ထင်လားမီခဲအာတီတာရဲ့အသင်းကိုကြည့်ရင်ပြပြီးခဲ့တဲ့ရာသီမှာသူတို့အသင်းအားနည်းဆုံးကအိမ်ကွင်းရလက်ပဲအိမ်ကွင်းမှာလုံးဝရလက်မကောင်းတာက Arsenal အသင်းရဲ့ပြီးခဲ့တဲ့ရာသီမှာကြာရှုံးခဲ့တဲ့အဓိကအချက်ပဲ Arsenal ကလက်ထက်ကဆိုကြည့်ပြဘယ်ချိန်ကြည့်အိမ်ကွင်းရလက်ကအရန်ကောင်းတယ်ဒါအသင်းကြီးတွေနဲ့သူ struggle ဖြစ်နေတော့မှအိမ်ကွင်းမှာတော့သူတိုင်းတာတစ်ခုတည်းအမှတ်ယူနိုင်တယ်အသင်းငယ်တွေနဲ့ပွဲကတော့ Vanguard ကလှည့်ကြည့်ကြမလို့ကိုသုံးမှတ်ပဲအဲ့လောက်တိကိုစိတ်ချရတာဆိုတော့အခုလောလောဆယ်မှာအာတီတာရဲ့အသင်းကအသင်းကြီးတွေနဲ့ပွဲမှာရလက်တိုးတက်လာအောင်ကစားနိုင်ပေမဲ့အသင်းငယ်တွေနဲ့ပွဲမှာအမှတ်မယူနိုင်တဲ့အချက်ဟာအာဆင်နယ်ကြာရှုံးနေတဲ့အချက်ပဲဆိုတော့ပိတ်သက်တွေအနေနဲ့ရောမီခဲအာတီတာအနေနဲ့ဘာတွေပြင်ဆင်သင့်လဲအခုထွက်နေတဲ့အပြောင်းရွှေ့သတင်းတွေမှာရောအာဆင်နယ်ဘက်ကကြိုးပမ်းမှုတွေကရောလုံလောက်မှုရှိရလားကိုသမားအိုနာနာကိုခေါ်နိုင်မယ်ဆိုရင်ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်